အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါစနေနေ့ရဲ့အစောဆုံးကန်တဲ့အခြားဒီ England Premier League ပေါ် Leeds United နဲ့ Tottenham Hotspur တို့ရဲ့ပွဲပါ။ဒီနေ့ရက်ဒီတွဲမှာ Leeds United အကြောင်းကိုအားလုံးလည်းသိထားတယ်။တိုက်စစ်ကစားပုံကောင်းတယ်။တိုက်စစ်အသာပြီးကစားပြီးတော့ဒါပွဲတိုင်းကိုဖွင့်ကန်ပြီးတော့ရလက်ကောင်းအောင်ရယူနိုင်တယ်။သူတို့ပြင်အသင်းကြီးတွေကိုအင်ကွဲမှာကန်တဲ့ပွဲတွေမှာ Leeds ဟာတတော်ကိုခြေစွမ်းထက်တဲ့အသင်းမျိုးဖြစ်တယ်။အာလီဘာပူးနဲ့ပွဲဆိုလေသူတို့နိုင်သိရင်လည်းဒါမနိုင်ပဲနဲ့ဒါတီချသွားတဲ့အာဆင်နဲ့ပွဲလေဒီတိုင်းတစ်ချိန်တည်းမှာပဲမန်ချက်စတာစီးတီးကိုလည်းအဝေးကွင်းနိုင်ထားတဲ့အချိန်ဒါသူတို့တွေ့ယုံကြည်မှုအပြည့်ရှိတယ်ထော့တနမ်နေနဲ့ယာယီနီးပြလက်ထက်ရိုင်ယန်မေးဆင်လက်ထက်မှာနှစ်ပွဲနိုင်ထားတယ်ဒါ EFL ကမှာတော့ရှုံးထားပေမဲ့ဒီကနေ့ပွဲမှာတော့တော်တော်လေးကိုသိတာလေဗျာထိုင်တန်းစစ်နီးပြတယောက်ဆိုရင်ဒီလိုပွဲမျိုးကိုဘလို့ပလန်ချမယ်ဆိုတော့သိပေမဲ့တကယ်တမ်းကန်တဲ့ခါမှာတော်တော်ကိုစပါကဝီဖြစ်တယ်တိုက်စစ်ပိုင်းမှာဂရက်ဘေးရဲ့ဒါဆုံးရဲ့တစ်ဖက်ကဒီဟာရီကိန်းရဲ့ပါပြီးတော့ကွင်းလယ်မှာတော့ဒါနံပါတ်10ရိုးမှာဒဲလီအလီကိုပြန်သုံးနေဗျဒါပေမဲ့လည်းလီးစ်ကတပွဲလုံးမှာပက်ထရစ်ဘန်ဖိုးတို့ရာဖီညာတို့ဒီကစားမတွေရဲ့အလှဉ်ညာဒီ pace ကိုလုံးဝမထိန်းနိုင်ဘူးအထူးသဖြင့် Search Orie ရဲ့အချမ်းကတစ်ချိန်လုံးဖောက်နေတာပထမပိုင်းမှာတောက်လျှောက်ဖောက်နေဥဆောင်ကိုကိုလည်းဒါ Tottenham ကဒီခံစစ်နေကြီးအထူးသဖြင့်စာချော်ဒီပဲအချမ်းကတောက်လျှောက်ပေါက်သလိုဥဆောင်ကူးကလည်းအဲ့ပဲချမ်းကရသွားတယ် cross ထောင်ပေးလိုက်တာကနေ regular ကကိုအောင်ကိုကိုကိုမကိုကိုပြီးတော့ကိုကိုကိုပြန်သွင်းလို့ပုံစံမျိုးပြန်ထွက်လာတဲ့အလုံးကိုအသင့်ပါလာတဲ့ Steve Dallas ကသွင်းသွားတာ Steve Dallas ဆိုရင်ဒီနေ့ရသည်အတွက်မှာ Leeds ကတကယ်ခြေစွမ်းထက်တဲ့ကစားမအထူးပြင် Patrick Bamford ရဲ့သူရဲ့ Rafinha ရဲ့ဟာတကယ်ကို standard ရှိတဲ့ကစားမ Alioski တို့က Clavan Phillips တို့လိုကစားမပြင်းလို့ပဲဒါ Leeds နဲ့တတော်ကိုတာတယ်ဗျဒါပေမဲ့ပထမပိုင်းမှာဒီစပါဘက်ကလည်းဒါအမှတ်မထင်ပဲနဲ့ချီပါကိုပြန်ရတယ်အဲ့ဒါကဒဲလီအယ်လီရဲ့ဒီပန့်ပိုးမှုကပေးပူးမှုကနေဒါဆုံယောင်မင်းကဒီဆုံယောင်မင်းကဆုံကတကူးထွက်လိုက်တာဒါသူ့အတွက်လည်းဒီနေ့ရာသီအတွက်မှာတတော်ကိုခြေစွမ်းပြတဲ့ရာသီဖြစ်တယ်ဒါပေမဲ့ဒီနေရာမှာကျွန်တော်ကနည်းနည်းလေးအံ့ဩသွားတယ်ဒဲလီအယ်လီကဒီဇပင်းတွေပဲကေပြောင်းထားတယ်ပြောင်းတာတော့ကြာပါပြီပြီးခဲ့တဲ့တပတ်တည်းကပြောင်းလာတာဒါပေမဲ့ဒါစပါသင်းကိုကြည့်တဲ့အခါမှာဒီသူတို့ဘက်ကအနိုင်ရနိုင်မယ်ဆိုတဲ့ပုံစံမျိုးဘယ်တော့မှမတွေ့ရဘူးကစားတာကစားတာကျွန်တော်ကြည့်တဲ့အခါခြေစွမ်းကရောဟာဒီနေ့ပွဲမှာလိုအပ်ချက်တွေအများကြီးရှိတယ်လီးစ်ကဘယ်တော့ကိုးသွင်းမလဲဘယ်တော့ကိုးသွင်းမလဲဆိုပြီးတော့ဒီလိုမျိုးကြီးဖြစ်နေတဲ့အခြေမျိုးရှိတယ်မှာဒါလီးစ်ကဒီပက်ထရစ်ဘန်ဖိုးကတကူးထပ်သွင်းပြီးတော့ဒါဒုတိယပိုင်းဆိုရင်ဒါပွဲပြီးကနေမိနစ်80ကျော်တော့မှာစပါ့ဒီလီးစ်ကအနိုင်ကိုထေချာစေမဲ့ဂိုးကိုဒါရိုဒရီဂိုကဒီရာဖီညာပေးတာကနေ offside trap ကနေလွတ်ထွက်သွားပြီးတော့သွင်းသွားတယ်လွတ်ချင်တာကဘာလဲဆိုတော့ Tottenham အနေနဲ့ Jose Mourinho ဟုတ်တယ်အဲယာဒီနီးပြတယောက်နဲ့ရှေ့ရှေ့ဆက်သွားဖို့မဖြစ်နိုင်လို့ဒန်နီယယ်လီဗီလက်ထက်မှာထော်တန်နေနဲ့ဘာမှအောင်မျိုးမရှိဘူးဒန်နီယယ်လီဗီစပြီးတော့ကင်တင်ခဲ့တဲ့တာဝန်ယူတဲ့အချိန်ကစပြီးတော့ထော်တန်အသင်းမှာလောက်လောက်လာလာဘိုလူဘွက်တက်တာချန်ပီယံလိဘိုလူဘွက်တက်တဲ့ EFL ကနှစ်ချိန်တက်တယ်ဒါကလွဲ့ရင်စပါဟာတကယ်ကိုအားရစရာမရှိတဲ့အသင်းမျိုးဖြစ်နေတယ် EFL ကမှာ2000တုန်းကတကြိမ်ပိုဆွဲတာကလည်းချင်းထော်တန်နေနဲ့တေးကြတာတော့တော်တော်ကိုပြင်ဆင်ပြောင်းလဲမှုလုပ်မယ်အခုဆိုရင်ကြည့်ပါဟိုတနေ့ကဒီ Europa League မှာ Arsenal က Villarreal ကိုတီချပြီးတော့ထွက်သွားခဲ့တဲ့ပုံစံမှာ Spa လည်းတိတ်မကွာဘူးဒီမြောက်လန်တဲ့နှစ်သင်းကတကယ်ကိုဘယ်လိုပြောမလဲလိုအပ်ချက်တွေနဲ့အများကြီး investment လုပ်ရမယ့်အခြေအနေမျိုးရှိတယ် Spa အတွက်ဆိုရင်တကယ်ဆိုရင် Spa မှာတော့ဘာကစားမကောင်းတွေပူများတယ်ဗျဒါသူတို့ချိန်ပါဆိုရင်တောင်မှမှာဆိုရင် Eric Lamela ရှိတယ်ဒါ Steven Bergwijn ရှိတယ် Lucas Moura ရှိတယ် Gareth Bale ရှိတယ် Son ရှိတယ်အထောင်တိုက်စစ်မှုဖြစ်ကိန်းရှိတယ်ဗျဒီကွင်းလေဘိုင်းမှာပဲစပါမှာပြဿနာဖြစ်နေတာ။ဒါဆိုစပါရဲ့ကွင်းလေကအန်တွန်ဘီလီပဲကစားကစားဒီ WB ရဲ့ပဲကစားကစားတစ်ဖက်ကဆစ်ဆိုကိုဟာရီဝင်းစ်လာမဲလာလိုဆဲဆိုဘသူကစားကစားပြစပါကွင်းလေကပြိုင်ဘက်အသင်းကိုဒိုမနိတ်လုပ်နိုင်တဲ့အဆင့်တန်းမျိုးမရှိလို့စပါရဲ့ခံစစ်ကလည်းအရီဒါယာတိုဘီအော်ဒါဗရာဆာ့ချ်အိုရီယိုတို့ကလည်းတတော်ကိုဆိုးတယ်ဗျ။နောက်တစ်ခုကပိုဆိုးတာရာသီစာတုံးကခြေစွမ်းပြတဲ့ရဂီလောင်းကလည်းတတော်ကိုကြလာတယ်။ဒါကိုကြည့်ချပြရီယယ်မက်ဒရစ်ကသူ့ကိုဘာကြောင့်ရောင်းထုတ်ဖို့စဉ်းစားခဲ့ပြီးတော့ရောင်းချခဲ့လဲဆိုတာသိနိုင်တယ်အခုဆိုရင်ကြီးထော်တနမ်ကတင်ချာနီးရတော့မျောလင်းချက်ရှိသေးတယ်ချန်ပီယံလိဝင်ကောဒါပေမဲ့တော်တော်ကိုခတ်သွားပြီလက်စတာစီးတီးရှုံးတဲ့အချိန်မှာကောင်းကောင်းအခွင့်ရွေးယူရမယ့်အစားသူတို့ပါထပ်ရှုံးသွားတယ်လို့ဆိုရင်ထူးထူးခြားခြားအသင်းကြီးတွေအားလုံးကိုအယ်လန်ရော့မှာလုံးဝရှုံးမွက်မရှိကစားတယ်မန်ချက်စတာယူနိုက်တက်ကိုတီးအာစနယ်ကိုတီးပြီးတော့ချယ်ဆီကောတစ်ဖက်ကလီဗာပူးဒီမန်စီးတီးပွဲတိုင်းမှာအရက်လက်ကောက်အောင်ကစားတာကိုကြည့်ကြပြင်အသင်းကြီး6သင်းတဲ့ဘက်မှာအမှတ်ရအောင်စွမ်းဆောင်နိုင်တဲ့ဒါမာဆယ်လိုဘီယာဆာရဲ့အသင်းကိုချီးကျူးရမယ်တစ်ဖက်မှာလည်းဒါပက်ထရစ်ဘန်ဖို့ဆိုရင်ဒီနေ့ရာသီအတွက်မှာ
ตาตัวโตกูกูตัวไหนเนี่ยส่วนยี่มีเนี่ยลุงเนี่ยไต่เสบุพิษโลอัติงาเลยที่เจกูไต่เสอตาบีบีโรที่ใช้ลูกชายเสียก่อนเนี่ยอัติพิษเสียชีเดทอดนังการโรไรอันเมซินเนี่ยบ้ามันพิษไหนโรและชีนิทายาสปาเนี่ยชาดิโกมาอพยองเล่ลูกยีนามากระซามาเอ็งอาเลที่จะปูกาวบุลเลยและชีเดมาลูซิงกาที่ยี่จินชีเดกินโนซุนโนลูกซามามิวกาและชีทอดนังอัติงาดีลูซัดวานี่ยังตัวเล่อัติงาเนี่ยตาทอดควาตัวบีโดอัติงพยองตัวเนี่ยทอดนังนี่ได้ตัวกูซูรินจะชีเดชามิเอลีวงเวนตามากาตัวนี่เนี่ยยูโรปาลีวงก็มาเทงจับชีเดบ้าจังเลยสุดโอพรีเมียร์ลีกา1 2 4กาแชมเปี้ยนลีกอ่ะอเซ็ง5กาอเซ็ง5เนี่ย6บ่อเซ็ง5กายูโรปาลีกอเซ็ง6กา EFL กับ FA กับตะตีนตีนสุดอดาบลูเบ้ผิดๆดาทอตแนมนี่เนี่ยอเซ็ง5 6ดี9ก็รอยูโรปาลีกควอลิฟายสุดสปาร์นี่เนี่ยตลอดกูชั่นชีดบาโลสุดเอเวอร์ตันก็เลยจั่นได้ด้วยดาทอตแนมปี้ตัดดีก็ยังบลูมีเลยดาเลชี่โจเซมอนโยโกทบพี่รอไรอันเมสันละถ้ามาสปาร์นี่เนี่ยยอบาริเปียงเลยล่ะดิดาเนียลลิบีละถ้ามายงกันยาได้ทอตแนมนี่เนี่ยနောက်ထပ်ဘသူကိုသူထက်ခတ်အောင်မလဲစပါကရောဘလူကစားမမျိုးတွေလိုအပ်လေဆုံးတို့ဂိမ်းတို့ကရောထော်နာမှာဆက်ရှိတယ်လို့ထင်လားသူတို့အနေနဲ့ရောဒီသဲမှာအောင်မြင်မှုရနိုင်တယ်လို့ထင်လားပြိတ်သက်တွေအနေနဲ့ဘလူမြင်ကြလေကိုယ့်ရဲ့အမြင်ကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတဲ့အားလုံးကိုချီးကျူးတင်ပါတယ်ရီတော်ဘုံအောင်ရမြည်